Have you been me? How dear? ကဲအားလုံးပဲမင်္ဂလာပါဒီနေ့ကတော့အိမ်မှာဟိုလုတ်ဒီလုတ် vlog လေးပေါ့နော်ဒီမှာမာမီယာပါဒေလီရူတီးမာမီယာမှာ note တိုက်နေတာဟိုခုနရေးမချိုးရသေးဘူးပါမလားဆိုတော့မပါဘူးတဲ့ထွက်ပြေးဒီနေ့မနေ့ကစော်ကြီးတွေကထပြီးဘာကြီးလုတ်ထားလဲဆိုတော့လေးထဲချင်းမယ်ဒါပဲချင်းမယ်ဒီကဒီအိမ်ကအရင်က၄နာရီလောက်ရှိဝေးတာဟိုက်စာအမေအိမ်မောကြရတယ်အောင်ဟိုက်စာနဲ့အခုမနေ့6နာရီထိုးတော့နော်ဟိဟဲ့လား9နာရီ20 9နာရီ20ရှိပြီဟိုက်စာလေးသူအရင်အိမ်မောကြအောင်၄နာရီလောက်ပြီထိုးเออแกอีมาทาบิน้องอีดาทาบิน้องท้องสิเตียนมาไอ้ฉินน่ะเนาะโอเคเนาะไอ้จ๋าคนนายคือฉิบาบิมิมิโนบาบิโนบาထိုင်ကနေဒီမိလာပါပြီ။ဟုတ်ပြီ။ကဲလာပါပြီ။ကင်မရာနားမှာစားနေပါ။ဟုတ်ပြီ။မာမီတို့ note တိုက်တယ်။ဘလူးရှူရှူပေါ့မင်း Come on, let's go. အယုံလေးကြီးလား။ Oh, this way. တော့နားရှူပေါ့မင်း။အေး။အမေတော့မယ်။ Okay, good boy.ဟုတ်ငါ့ဆိုရင်ကျွန်တော်ကြောင်းပါလူကငါတခါညနေတခါကိုယ်တိုင်ကြောင်းရပါလိမ့်။ဟုတ်ပြီ blue let's go သူတငယ်ချင်းနဲ့တွေ့နေပြီလဲဘလူးပဲဟေးဟုတ်ပြီဟုတ်ပြီဟုတ်ပြီမိမာတာဟေးဟဲ့လဲဘလူးကမျက်လုံးလေးရတဲ့ဖက်ကအပြားလေးပေါ့ဟုတ်ပြီပြင်ရောက်ပါပြီလို့ဟေးမာတာမီနီယာအော်နေအဲ့ရခိုင်ခိုင်စားခိုင်စားသူမမောခိုင်စားခိုင်စားစိတ်ခင်းနေတော့ဒီက1 2 3ဒါမီနီယောက်နဲ့နေအောင်ဒီလေးချိုးလိုက်အောင်နော်ဆန်ဆောင်းမှလာတဲ့ပုံမျိုးရောက်ဟေးပြီးပါလေအန်ဘောက်ဆင်းလုပ်တော့မယ်နှက်နေနှက်နေလေးချမ်းမီတိုင်းလုပ်ပြီလားပုံမှန်ဆိုရင်တော့ဒီချိန်ဆိုရင်ဆုပ်ဖားနေပါတော့ဒီနေ့ကဗီဒီယိုရိုက်မယ်ဆိုတော့နည်းကလေးပါလေးနည်းနည်း try တော့ကြာတယ်ဒီကောင်းတော့မဖြစ်နိုင်ဘူးပြောနေကြလားအမအခုထုတ်နေပြီ။ဒါဆက်ဆက်မှာထားတဲ့ပုံလေးရောက်တာ။ Unbox လုပ်မယ်။
data တွေ transfer လုပ်တော့ကလေး8တော့ lunch လေးမြန်မြန်စားမယ်တဲ့သူမမကလေးကိုပြန်နော်နေကလေးမင်းအဲအဲ့လိုငင်းငင်းလေးနေတော့လေးစားရတာပေါ့နော်ပြေးပြီးတော့ဟာဤပါသွားပြီ yes တိုင်ပါလဲရအောင်အဲ့ဒါဘုလိုကြည့်လဲအတန်ကြာလေကင်မရာထဲမှာပါပါလေ okay လဲပြီလဲပြီအဲ့ချက်ချင်းလဲပြီလိုက်ပါရီကဲဒီနေ့ပါစားမှလည်းတော့မမမီဖွင့်မိမယ်တမင်းကြော်ရဲ့ကျုပ်ကြော်လေးကျွန်တော်ပုံဖန်ဆိုရင်မနက်စာမစားဘူးမနက်စာကိုကြော်ပြီးတော့နေ့လယ်စာကိုစားတာများတယ် fasting လုပ်ပြီးတော့เนาะဟုတ်တယ်အခုပါလဲ7လေးပါအခု7ပေါ့ခဏလေးပြ7ဖုန်းလေးကအခုပဲ data ကိုပြီးပါပြီအဲ C46 လေးဖြစ်သွားပါပြီဟမ်တိတ်ပြီအလေးထားတော့ငြင်းစားရတယ်เนาะပါပါမမပြင်းပြေးပဲပြေးပဲဟိုမှာဟိုမှာနည်းနည်းအတန်ထွက်ပြီးတော့စပြီးတော့အတန်အောင်တယ်နော်ဟိုမှာ6တော့လေးရကြရကြတဲ့ကဲကုန်ပါပြီမမာကြီးဟောဆုံးပြေးရေလည်းမကြောက်ပါနဲ့လာပါလေလာပါလေလာပါတော့ချိုးပြီလားဘိုင်းဘိုင်းသူ့မမာမရှိချိုးနေတော့ကလေးခဏထိမိအနည်းဆိုဒီမှာပဲ2နာရီ3နာရီတော့ပေါမမာတင်ပြီးတော့တိတ်ရနော်ဒီမှာရေချိုးသေးဘူးလားတို့ရေချိုးရောစမ်းလားအရေချိုးမှာအခုချိုးပြီးတော့မှာအေးလူတည်ရေညီမချိုးမယ်လေတခါရဲအဲ့လိုကောင်းလားမသိဘူးအဲ့လိုသူစဉ်းစား skin care မပြီးသေးဘူးအဲ့ဆိုလုံးလုံးအတိရေချိုးပြီးတဲ့တော့ကုထိမ့်ပြတာလေသူချိုးမယ်တဲ့တော့သူရေတော့ပြေးပြရကြီးမီမီရေတဲ့ဆိုပြန်ရလဲကဲ C45 နဲ့ C46 နဲ့ဘာကွာသွားလဲဆိုတော့ဒါ C45 ဒါ C46 ပေါ့နော်။တိတိတော်တော်ကွာသွားတော့တောင်းပေါ့နော်။တောင်းက C45 ကလုံးနေ C46 ကပို့ပြီးတော့6000ကျပေါ့။ပြီးတော့ဒီကောင်က 6.2 ပေါ့ဒီလို full မလုပ်ထားဘူးဆိုရင် 6.2 inch ဒီကောင်က 6.3 ဖြစ်သွားတယ်။နည်းနည်းလေးပြက်ပိုကျယ်သွားတယ်။အဲ့တော့ပိုကောင်းတယ်ကျွန်တော် Facebook တွေပါတုံးနေဆိုရင်လည်းပြက်လေးကျယ်တော့ပိုကြည့်လို့ကောင်းတယ်ပေါ့။ဒီကောင်ဆိုနည်းနည်းပိန်ရှည်ရှည်လေးလို့ဖြစ်နေတာ။နည်းနည်းလေးကြီးသွားတာသဘောကျတယ်။ပြီးတော့ဘေးပေါင်ပေါ့နော်။ဘေးပေါင်ကဒီကောင်ကျတော့ steel လိုမျိုးပြောင်ပြောင်လေးဖြစ်တယ်။ဒီကောင်က matte ဖြစ်သွားတယ်။အဲ့ဒါကျတော့သဘောကျတယ်ပြကျွန်တော်ကအဲ့လိုဖုန်းဆိုရင်လည်း6000ကိုပို့ပြီးတော့သဘောကျတယ်ဒီလိုတောင်းလုံးတာထက်ဆိုင်လေပြနောက်ကကင်မရာလေးကလည်းဒီဇိုင်းရလေးလိုဖြစ်သွားပါဘောเนาะနောက်ခွာရှင်ကြည့်ပို့တော့မိုက်သွားတာပါပါပေါ့ပေါ့လေးဖြစ်သွားတယ်ဒီကော253 gram နဲ့ဒီကော239 gram ခံရတဲ့ feeling ကအဲ့လိုလေ4လိုမျိုးထူထူကြီးမဟုတ်ဘဲနဲ့ပါပါလေးလိုမျိုးခံစားရတယ်ပြီးတော့နောက်က speaker ဒီကော speaker လေးကဒီအောက်မှာဆိုရင်သူကအပေါက်လေးဖြစ်ဒီကောင်ကျတော့အချောင်းလေးပဲဖြစ်သွားနောက်တစ်ခုက C45 နဲ့ C46 ဆက်ပါကွာပြီးတော့ nits ပေါ့နော် brightness ကဒီကောင်က 1950 nits ပဲရှိတယ်ဒီကောင်က 2600 nits ဆိုတော့တော်တော်ကြီးကိုလင်းသွားတာအဲ့တော့ daylight တွေပါကျွန်တော်တို့အပြင်တွေပါသွားလို့ဖုန်းမဲ့3 photo editing မဲ့လုပ်လို့ video editing မဲ့လုပ်လို့အဲ့လိုမျိုးဆိုရင် nits များတော့ brightness ကကောင်းတော့ပိုကြည့်လို့ကောင်းတာပေါ့နော်ပြီးတော့ဒီ C46 မှာဘာကောင်းသွားလဲဆိုတော့သူက AI feature စီအရန်ကောင်းသွားတယ်ကျွန်တော်တို့ပစ္စည်းတစ်ခုခုကိုရှာရဲဆိုရင်ဥမာဓာတ်ပုံရိုက်လိုက်တယ်မသိဘူးဆိုရင်ဒီကနေပြီးတော့နှိပ်ထားလိုက်ပြီးတော့ cycle လုပ်လိုက်ပေါ့နော် cycle to search agent ကကိုပစ္စည်းကဘယ်ဈေးရှိရဲပမာဝယ်လို့ရရဲပါရဲအကုန်လုံးသူကပြအနေပေါ့နော်အဲ့တော့ဘာပစ္စည်းပဲဖြစ်ဖြစ်မတည်ဘူးဆိုရင်ပုံတဲ့တခါရဲဝိုင်းပြီးတော့ search လုပ်လိုက်လို့ရရဲအဲ့ဒါလေးကတော်တော်မိုက်တဲ့ AI features လေးရနောက်တစ်ခုကအခုနကစမ်းကြည့်နေတဲ့ AI drawing ပေါ့နော်ဒီ YouTube မှာလည်းခုနတွေကကြည့်နေတာပေါ့သူကနှုတ်ထဲမှာကိုကပုံဆွဲမယ်ဒီမှာထားပါတော့ကြောင်လေးပဲဆွဲဆွဲပုံလေးဆွဲလိုက်တယ်ပေါ့နော်
အဲ့ဒါကိုဒီကနေပြီး AI feature လေးစီအဲ့ဒါနှိပ်လိုက်နှိပ်ပြီးတော့ sketch to image ဆိုပြီးတော့နှိပ်လိုက်နှိပ်ပြီးတော့ဒီနေရာကိုဝိုင်းလိုက်မယ်ဝိုင်းပြီးတော့ watercolor illustration sketch pop art 3D cartoon ဆိုရင် generate လုပ်လိုက်မယ်အာဒီလိုပုံလေးဖြစ်သွားပြီအဲ့ဒါလေးကတော်တော်မိုက်တယ်ဘာကောင်းကလည်းကျွန်တော်ထင်တာလေဗီဒီယိုရိုက်တဲ့ဗီဒီယိုဂရာဖာတွေပါတယ်ဆိုလေ script တွေပါရေးတဲ့အခါကျရင်အဲ့လိုပုံလေးဆွဲပြီးတော့ဥမာ median shot ရိုက်မှလား close up ရိုက်မှလားအဲ့လိုမျိုးချိုးဆွဲလိုက်ပြီးတော့ client တွေပါပြရဆိုတော်တော်လေးကိုအသုံးဝင်မယ်လို့ထင်တယ်အဲ့ features ကလေတကယ်သုံးတန်ပြောတာခုနက fashion designer တွေဆိုလဲ AI တွေပါဆွဲလိုက်ရင် 3D တခါလည်းလုပ်ပြရဆိုတော့မြင်သွားတာပေါ့နော်အဲ့ AI feature ဆိုကျွန်တော်တော်တော်လေးသဘောကျတယ်တော်တော်မိုက်တယ်အခုဒီထဲမှာပါတဲ့ဟာပေါ့နော် illustration နဲ့လုပ်မှလား 3D နဲ့လုပ်မှလား sketch နဲ့သွားမှလား pop art နဲ့သွားပါလားဒါဆို pop artဆိုရင်လည်းပြောင်းရကိုဆွဲထားတဲ့ဟာဘာမှမဟုတ်ဖ ೇನೆ လीအဲ့လိုမျိုးသူကရွေးချယ်ဖို့လေးပေးထားကြိုက်တာကြီးပေါ့တော်တော် AI ကမြင့်သွားတယ်လို့ပြောလို့ရတယ်ကဲဒါကတော့လောလောဆယ် G46 ခဏလေးစမ်းသုံးကြည့်တော့ပေါ့နော်အခုမှမာမီတို့ကတန်ရှင်းလုံနေတော့လေခဏလာပြီး sharing လုပ်ပေးရပြီးမှပြန်တွေ့မယ်ကဲမာမီတို့ဘာလုပ်နေလဲမာမီတို့အဲ့ဒီထောက်ယူတာပြီးတော့လေးထုတ်နေပြီလားမိမိရေဘိုင်ဝါဝါရဲ့ရုပ်လေးလို့ဘိုင်ဝါဝါရဲ့ရုပ်လေးကိုကြည့်ပါအောင်ဟုတ်နှကန်းလေးကိုကြည့်အောင်နှကန်းလေးစုတာနှကန်းလေးစုတာကွာတော့ပြီးလို့မိုင်းချိုးတော့နော်ဒီချိုးပြီးမိုင်းချိုးပြီးပါလေစီရဲ့နေမယ့်ရုပ်ကိုကြည့်ဒီမမရေချိုးနေတော့ကလေးကိုခဏကြည့်ပြီးထားပါအဲ့နိုးနေပါဤဖောင်းကားနဲ့ကျသူမမတွတ်ထားတာသူနေချီရတော့မထင်ဘူးအင်းဟုတ်တယ်ဒီမှာမိုးလီပါလေနော်ဟောမိမိကဒီမှာပါကြည့်ရဒီမှာထားလိုက်ပြီเนาะ8ดอลลาร์8ดอลลาร์มาပါကလေးอ่ะเอ้ยกล้องเอาจิกล้องเอาจิเอ้ยสกาดิပြောပါအောင်เฮ้ဟုတ်တယ်အဲสกาပြောပါအဲกู5ပတ်ပေါ့ကလေးอ่ะ5ပတ်สกาดิပြောနေပြီလို့ဘယ်လိုပြောလဲဟိုတနေ့ကပြောတယ်လीမီမီရေဆိုအဲတပြောမီမီရေဆိုအဲဟုတ်တယ်เอ้ยจะครับโอเคมามิมี่ရှင်လို့เอ้ยရှင်นี่ရှင်လို့ตัวมาละไอ้เล็กๆไปบาเนี่ยมาติดเนี่ยไอ้เล็กๆเลยเล็กๆแล้วจิบออกชิเสียโอ้เล็กๆอ่ะจิบออกละไอ้ติดเล็กๆไปบาลูกดิอ๋อโหดดิเนาะมาม่ายีชูปี้ๆดิเออไอ้ตัวบีโอเคหมูนี่ไอ้ตียัวนี่ครับเปลี่ยนมาเออกูกะลีลีแล้วไอ้ตัวบีสรอกเอดิลีเนเน่ลุกถ่าเลยมั้ยเนาะอกลงซอๆจี้ดูอย่างโอเคคุณน่ะเอดิลุกเอดิลุกพี่รอที่มาขณะมันน่ะป้ายส่วนกะลีลีจี้โพสุพี่รอลิหนูเดียวอินเทอร์วิวพอดีนี่เนาะโอเคอืมเยเชียจ้าอืมว่ามีด้วยแน่หมดเหรอเฉยไปไหนหมดဟုတ်တယ်ဖြစ်နိုင်တော့သူ့ကိုပဲထိန်းချင်တာဒါပေမဲ့အလုပ်ကလုပ်အောင်မယ်ဟုတ်တယ်အလုပ်နဲ့ဆိုတော့ကျွန်တော်လည်းမရှိတဲ့အချိန်ကြီးသူတယောက်တည်းဆိုတော့အဲ့တော့ကိုဖို့တယောက်ကတော့လိုတယ်ဗောနော်ရေရှည်မှာကြည့်ပေးဖို့ဟုတ်တယ်ဆိုတော့အခုတော့စာချာနေစာချာနေဟုတ်တယ်ဟုတ်ရင်တော့အချိန်ကဘသူခွဲပြစ်ချင်မှာလဲပြီးခဏနေထမင်းစားရမယ်ထမင်းမစားခင်ဒိုက်ပါချင်းချင်းတက်ပြီးပပဒိုက်ပါပပပါလို့ဟိုင်းလို့ဟိုင်းဒီအပိုင်း demanding ဖြစ်တယ်။ဒိုက်ပါ။ဒိုက်ပါလဲတာအရင်မြန်တော့ပပအရင်ကျွမ်းနေ။အာအဲ့လိုမလေးတော့ကအစေးလို့ပြောလိုက်။နော်။အစေးလို့။အာအရင်ကျွမ်းနေပြီလို့။အရင်ကျွမ်းနေပြီ။ Okay, okay. Okay, နော်။ Okay. အေး။အေး။
ကျေးပြီကွာတမင်းချော်နေဒီနေ့ကဝနိုင်ရောချော်နေအရင်တော့ဆိုရင်တော့ကျွန်တော်နှစ်ယောက်တူတူစားတယ်အခုကျတော့ကလေးထိန်နေတော့တယောက်တည်းလဲစားတာပေါ့နော်ဂျုံတလူလေးပဲကဲကျေးပြီလာစားလို့ရပြီဒီမှာအခုပဲတယောက်တည်းစားတော့ပြေးလာပြီသူ့ကိုချုံလင်းတက်ထားပြီငြိမ့်ကဲငြိမ့်ရလာပြီစားအရင်တော့ဆိုတူတူစားတာလို့တယောက်တည်းလဲပဲဂျုံတလူပဲဟုတ်ပဲမြေအာမျိုးချရအောင်ใช่ครับคุณน่ะไปซ่าพี่แล้วบลูก็จ้องไปเลยจ้องพี่แล้วกูก็พอเปลี่ยนยောက်ล่ะป่ะเนาะปกติส่วนเนาะเรากูกะลีมวยพี่อ่ะนอกไปป่ะเนาะ9นาทีกว่าเนี่ย10นาทีกว่าจ้าสอไอ้กู6นาทีชิพี่สรแล้วคณะนี้วิดีโอนี้บาเนี่ยเอดิตบานี่ลงป่ะเนาะ4ซีรีส์ก็တော့เรา3นาทีก็จาพี่ป่ะเนาะ C4 4 5 6กูสร3คู่ชิพี่ป่ะเนาะอาตาเจ็ดนี่ก็อันตรายပဲสกรีนជីได้ด้วยจ้าเราก็วิดีโอเอดิตโนโฟโต้เอดิตโนด้วยส่วนอดิก็3นะป่ะนอกไปแคปแคปดูบาโปบาเราเอดิตลงมาสู่แคปแคปนี่บาเนี่ย3พี่เราลงได้กู TikTok วิดีโอนี่ป่ะเนาะอะกูนอกไปပါလာတာဆိုခုနဆန်းကြည့်နေတာ AI character လေးတွေပေါ့เนาะအဲ့ဒါကျွန်တော်ပုံလေးတွေကာတွန်းပုံလေးတွေသူတို့လုပ်ပေးတဲ့ 3D တို့ water color ပုံစံလေးတွေတော့ Christina ပုံလေးတွေဆိုတော့ခုနဆန်းကြည့်ရယ်မဆိုတော်တော်လေးတူတယ်ဒီကသူ character တွေကကာတွန်း character လေးတွေဆိုတော့လေ comic ဟာလေးတွေဆိုလဲတော်တော်လေးကိုတူတယ်ပြီးတော့ vlog တွေပါရိုက်တယ်ဆိုလဲသူက full ဆိုတော့ဒီလိုမျိုးပေါ့เนาะဒီ display ကနေပြီးတော့ကြည့်ပြီးတော့ကျွန်တော်တို့ vlog ရိုက်ရတာအဆင်ပြေတယ်ဓာတ်ပုံတွေပါ selfie ရိုက်တယ်ဆိုရင်လည်းဒီလိုကင်ပြီးတော့ရိုက်လိုက်တဲ့အခါကျတော့ဒီလိုလေးပေါ့เนาะဒီလိုလေးပေါ့ဒီလိုဖြစ်သွားမှာပေါ့နော်ဒီဘက်ကကျင်းအဲ့လိုကင်ပြီးရိုက်တဲ့အခါကျတော့ share screen နဲ့သူမြင်နေရတာပေါ့နော်မြင်နေရော selfie device ဆိုဒီနောက်ကကင်မရာနဲ့ရိုက်တော့အရန်ကောင်းတယ် ultra wide device ဆိုပြီးတော့ဒီလိုထောင်ပြီးတော့ရိုက်လို့ရတာဘယ်နေရာဖြစ်ဖြစ်ကျွန်တော်ဆိုတခါလေးတကယ်ရင်းနေတဲ့ group photo ရိုက်တယ်ဆိုရိုက်ပြီးမဲ့လို့မရှိဘူးအဲ့ဒါဆိုဒီလိုလေးမီးအိမ်ပေါ်လေးပဲတင်တင်ဘယ်နာလေးပဲတင်တင်ပေါ့နော်ဒီလိုလေးတင်ပြီးတော့ timer လေးနဲ့လက်လေးပြလိုက်ရင်ဒီကတော့ရိုက်တယ်အဲ့ဒါကျတော့တော်တော်အဆင်ပြေတယ်ကဲဒီ video လေးကတော့ကျွန်တော်ရဲ့ဒါတနေ့တာ video လေးရိုက်ပြတာပေါ့နော်တနေ့ကတော့မတူဘူးပေါ့နော်ခက်ဆင်ဆင်လေးပဲဒီရပိုင်းဒီမှာပဲနေတာများတယ်ဆိုတော့ပေါ့နော်အဲ့တော့ YouTube မှာလည်း subscribe လုပ်ပါတယ် subscribe လုပ်ပေးပါဦးနောက် video ကြမှာပဲတွေ့မယ်တတား